အရူဘလာခုန်ရနေကအီကွေဒေါ်နိုင်ငံမြို့တော်ကွီတိုစီထောင်ထဲရှိတဲ့ထားနေတိုင်းရင်းသားတွေကရှီတက်ခဲ့ကြပြီးအဆိုရရဲ့ချိုးချံွှေတာဤစီဇင်တွေပေါ်၅ရ мян မြောင်းနေဖြင့်စံကျင်ဆန်းနာပြခဲ့တယ်လို့သိရပါတယ်။ဒါဟာနှစ်ပေါင်းများစွာအတွင်းဆိုးဝါးဆုံးအုံကြွမှုဖြစ်လာခဲ့ပြီးတမရာလီနီမိုရီနိုကတော့အတိုက်ခံတွေဟာအာနာသိမ့်ဖို့ကြိုးပမ်းနေတယ်လို့ဆွဆွဲထားပါတယ်။ သမရမော်ရီနိုဟာတစ်ချိန်ကသူ့ရဲ့ဆရာဖြစ်ခဲ့မှုတဲ့သမရဟောင်းရာဘီကိုရီးယားရဲ့လက်ဝဲဝါရီမူဝါရတွေကိုစွန့်ခွာကာနိုင်ငံရဲ့ဘန်နာယီလုံငွေပြမှုကိုချောချောပို့အဆိုရရဲ့လောင်စာစီတွေထောက်ပံ့ငွေပေးမှုကိုရပ်ဆိုင်းကြောင်းပြီးခဲ့တဲ့သတင်းပတ်ကကြေညာခဲ့ပြီးနောက်ပိုင်းအီကွေဒေါနိုင်ငံမှာဆန္ဒပြပွဲတွေပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။ထားလိုက်တိုင်းရင်သောအုပ်စုတစ်စုကတော့မော်ရီနိုအနေနဲ့သူ့ရဲ့အဆီဇင်ကိုရုတ်သိမ်းမပေးမချင်းဆန္ဒပြမှုတွေဆက်လုပ်သွားမယ်လို့ကြေညာထားပါတယ်။အခုလိုစီဝေးဆန္ဒပြမှုတွေဟာအောက်တိုဘာလရှင်းရီမှာပြုလုပ်သွားဖို့စီစဉ်ထားတဲ့ တီလုံကျွတ်သပိင်းနဲ့လေတိုက်ဆိုင်နေမှာဖြစ်တယ်လို့သိရပါတယ်ဆနာပြသူတွေဟာကွီတိုမြို့ရဲ့တမိုင်းဝင်မျိုးလယ်နေရာကိုရောက်ရှိလာပြီးနောက်အော်တိုဘာလ9ရက်နေ့ညပိုင်းကကြေကြ�ခဲ့တဲ့ရုပ်တံမိန်ကွန်းမှာတော့တမရာမူရီနိုကလောင်းစားစီဇင်းုံးတွေထုတ်တက်နေပြီမဲသူ့အစီစဉ်ကိုရုတ်သိမ်းမှာမဟုတ်ဘူးလို့ပြောကြခဲ့ပါတယ်သူ့နှပေမှာတော့သူ့တမရာနဲ့စစ်တပ်အရာရှိကြီးတွေကချန်ရံထားတယ်လို့သိရပါတယ် ဒါပြင်တမရဟောင်းကိုရီးယားနဲ့လက်ဝဲဝါဒီဘင်နီဆွေလာတမရမစ်ကိုးလန်မာရီယိုတို့ကနိုင်ငံရဲ့တည်ငြိမ်မှုကိုပြတ်ပြားအောင်โจတင်ဇက်တိုက်ပြီးဆင်ဆန်ထားတာဖြစ်တယ်လို့လည်းသူကအပြစ်တင်ခဲ့ပါရ။အဲဒီအာနာသိမ့်မှုโจပမ်းမှုနောက်ကွယ်မှာသူတို့တွေရှိနေကြောင်းနဲ့အဆိုရရဲ့လေပတ်လှုံချားမှုတွေကိုစည်းပွားရေးမျိုးတော်ဖြစ်တဲ့ဂွာရာကွီကိုယာယီဆွေးပြောင်းထားတယ်လို့သူကပြောပါရ။ဘယ်ဂျီယံနိုင်ငံမှာနေထိုင်တဲ့တမရဟောင်းကိုရီးယားကတော့ မိုရီနိုကိုအပြင်းထန်ဝေဖန်ခဲ့ပြီး၎င်းကအီကွေဒေါပြည်သူတွေကိုလမ်းပေါ်ထွက်ဆန္ဒပြဖို့တိုက်တွန်းထားတဲ့ဗီဒီယိုတစ်ခုဟာလဲဆိုရှယ်မီဒီယာမှာပြန့်နှံ့နေတယ်လို့ကြားရပါတယ်။အီကွေဒေါပြည်တဲ့ဝင်ကြီးပေါ်လာရိုမိုကအော်တိုဘာလ3ရက်နေ့ကစပြီးလူနာတင်တွေကိုဖြတ်စီးမှုအပါအဝင်လက်တယန်ဖြတ်စီးမှုတွေကျူးလွန်ခဲ့သူ၄၅၉ဦးကိုဖမ်းဆီးထားတယ်လို့ပြရင်းဗီဒီယိုတစ်ခုဖြစ်တဲ့ရေဒီယိုကွီဒိုကိုပြောပါတယ်။ ဒီလိုဆိုရတော့နိုင်ငံတော်ရဲ့အသေးပေါ်ရှိနေကြီးညာထားပြီးဆန်နာပြသူတွေနဲ့ရတက်ဖတ်ဝင်နေကြရုံရင်းဆန်ကပ်ဖြစ်ပေါ်မှုကြောင့်ရတက်ဖတ်ဝင်20ကြောတံရရရှိခဲ့တာကမျိုးသားတူအသေးဆုံးခဲ့တယ်လို့သိရပါတယ်ဆန်နာပြသူတွေဟာကော်တိုပါစီပြည်နယ်မှာရှိတဲ့နိုးထွက်ပစ္စည်းကုမ္ပဏီတခုရဲ့ဂိုဒေါင်ကိုလည်းဖောက်ထွင်းလုယက်ခဲ့တယ်လို့သိရပါတယ်အဲ့ဒီဆန်နာပြပွဲတွေကြောင်းနိုင်ငံရဲ့ရေနံလုပ်ငန်းကိုထိခိုက်စေပြီးနိုင်ငံပိုင်း Petro Amazon နဲ့ရေနံကုမ္ပဏီဟာလည်း၎င်းတို့ရဲ့ရေနံတွင်းသုံးတွင်းမှာလက်ပတ်မှုတွေရက်ဆိုင်ထားတယ်လို့စွန့်ဝင်ဝင်ကြီးဌာနကကြေညာချက်ထုတ်ပြန်ထားပါတယ် သမ ራ မိုရီနိုဟာစစ်တပ်နဲ့စီးပွားရေးလုပ်ငန်းရှင်တွေရဲ့ထောက်ခံမှုကိုရရှိထားပေမဲ့2008ခုနှစ်ရွေးကောက်ပွဲပြီးမှလူကြိုက်များမှုနှုန်း80%ရာခိုင်နှုန်းရှိခဲ့ရာကနေလက်ရှိမှာ30%ရာခိုင်နှုန်းအောက်ကိုကျဆင်းသွားခဲ့တယ်လို့သိရပါဗျ။